Hello မင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ပြောပြမှာ USB memory stick ဒါမှမဟုတ် SD card ဒါမှမဟုတ် external drive တွေမှာရှိတဲ့ data တွေပြတ်သွားလို့ရှိရင်ကျွန်တော်တို့ဘယ်လိုပြန်ယူမလဲဆိုတာကိုကျွန်တော်လက်တွေ့ဒီ video tutorial လေးနဲ့ရှင်းပြဖြစ်တယ်အဲ့ကျွန်တော်ပထမဆုံးသုံးမဲ့အားလေးကဒီ memory stick လေးပေါ့နော် memory stick မှာကျွန်တော်ရဲ့ဓာတ်ပုံလေးကျွန်တော်ထည့်ထားတယ်ဆိုတော့ကျွန်တော်တို့ data တွေကိုမှားပြီးတော့ဖြစ်လိုက်ပြီဆိုတော့ကျွန်တော်တို့ဖွင့်လိုက်ရှာပါမယ်နော် okay ခဏလေးစောင့်ပါဆိုတော့ကျွန်တော် data တွေမှားပြပြီးတော့မရှိတော့ဘူးနော်ဆိုတော့ကျွန်တော်တို့ဘယ်ဆောက်မသုံးမလဲဆိုရင် SD card data recover ဒီကောင် SD card data recover ဆိုပေမဲ့သူက memory stick တွေ SD card ပြီးရင်သူက external drive တွေအထိသူကသုံးပြီးလို့ရတယ်နော်ဆိုတော့အဲ့ဒါတွေကိုနှစ်ချက်နှိပ်မယ် yes okay ပေါ်လာပြီ start နော်ဒါလေးကိုတစ်ချက်နှိပ်မယ်ဆိုတော့ကျွန်တော်တို့သုံးမဲ့ဟာဒီမှာ drive letter F နော်ဆိုတော့အကောင်လေးကိုနှိပ်ရှင်းမယ်ပြီးရင်အောက်မှာ find data သူ find data ဒါကကြာ off find data ဆိုတာ file အကုန်လုံးပေါ့နော်ကျွန်တော်တို့ခုနပြတ်သွားတဲ့ဟာဓာတ်ပုံလေးဖြစ်တယ်အဲဒါကြောင့်ကျွန်တော်က photo ဆိုတာလေးတစ်ခုပဲ select လုပ်ပါမယ်တကယ်လို့ဘူးကြည့်နေတဲ့သူတွေထဲမှာ file တွေအကုန်လုံးပြတ်သွားပြီဆိုလို့ရှိရင်တော့ off find data လေးကိုနှိပ်ပေးပါ off find data ဆိုရင်တော့သူကရှိသမျှ file တွေအကုန်လုံးကို recover လုပ်တာဖြစ်တဲ့အတွက်အရှင်ကတော်တော်လေးကြာနိုင်တယ်ပေါ့နော်ဆိုကျွန်တော် photo ပြတဲ့အတွက် photo ပဲ repetition လေးမပြီးရင် skin ကိုနှိပ်ဆိုတာ skin ဖတ်နေပြီ data အနည်းအများပုံမူတည်ပြီးတော့အရှင်ကတော်တော်လေးကြာနိုင်ပါတယ်ဆိုတော့ခဏလေးစောင့်ပြပါခင်ဗျာokay ဒါဆိုတော့ကျွန်တော်တို့ data ခလုံးပြီးသွားပြီဆိုတော့သူက scanning file 3945နဲ့scan ပြီးပြီပေါ့နော်သူက scan ဖတ်တာပြည့်တဲ့ပြည့်နေပြီတဲ့အတွက်သူက file ကို recover လုပ်ဖို့အတွက်ချက်ပြီးတော့ခဏလေးစောင့်ခိုင်းထားတယ်နော်ခဏလေးစောင့်ပါဆိုတော့ပေါ်လာပြီပေါ့နော်ကျွန်တော်အရင်select 929 file GB 5.66 GB ဆိုတော့ file type ကျွန်တော် file type ကျွန်တော်တို့ခုနလိုချင်တာကကြာရင်ကျွန်တော်ဒီအကုန်လုံး file အကုန်လုံးမဟုတ်ဘဲနဲ့ကျွန်တော်တို့မှာဒီဓာတ်ပုံလေးပဲလိုချင်ပါတော့အဲကျွန်တော်ကဓာတ်ပုံလေးပဲ select လုပ်မယ်တော့လေး select ဆိုတော့ကျွန်တော်က JPG ပဲ select လုပ်ရမယ်ပြီးရင်ကျွန်တော် recover လုပ်မှဖြစ်တဲ့အတွက် recover လေးတစ်ချက်နေပါပြီးရင်သူက save မဲ့ file တွေလည်းရွေးခိုင်းပါတယ်ဆိုတော့ကျွန်တော်က desktop မှာ view folder လေးစနော် desktop တွေကview folder ကိုokay so ကျွန်တော်က desktop view folder ပေါ်တယ်နော် view folder ကို save လုပ်ရမယ် save okay so โ
recover တဲ့ပုံလေးပေါ်လာပြီဆိုတော့ဒီမှာကျွန်တော်တို့တက်ပုံလေးတွေဒီလိုလုပ်ထားပေါ်လာပြီနော် file number တော့ဒီမှာဘာလို့လဲဆိုတော့ file number ကကြောင်းသွားတာဖြစ်နေပါမယ်နော် okay တော့ complete okay ဆိုရင်ပုံစံတော့လားဒီနော်ဆိုတော့ဒါတော့ဆိုရင်ဒီ cover လောက်တက်မှထင်ပါတယ်ကျွန်တော်တို့အခုသုံးတာကြရင် save 365 SD card data recover ဆိုတဲ့ software လေးသုံးပြီးတော့လုပ်တာဖြစ်တယ်ကျွန်တော်နောက် video tutorial တွေမှာ OneShare data recover သုံးပြီးတော့ထပ်လုပ်ပြပါမယ်ဆိုတော့ကျွန်တော်ဒီ software ကိုအသုံးပြုဖို့အတွက် download link ကို YouTube channel မှာကျွန်တော်ပေးထားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အဲ့ဒီချက်လောက်ကြည့်အောင်နော်ဆိုတော့ကျွန်တော်ပေးထားတာက RAW file ဖြစ်ပါလိမ့်မယ်ဆိုတော့အဲ့ RAW file ကို right click နဲ့ပြီး extract to SD card data recover ကိုနှိပ်လိုက်ပါဆိုတော့ရှိနေတဲ့လူတွေက install လုပ်မယ်ဆိုရင် setup တက်ရဒီကောင်လေးကို install လုပ်ပါ install လုပ်ပုံကိုကျွန်တော်မပြောပြပြီးတော့ဘူးဆိုတော့ကျွန်တော် install လုပ်ပြီးတဲ့အခါမှာအဲ့ဒီ software ကိုဆက်ရှင်းမဖွင့်ပါနဲ့ install လုပ်ပြီးတာနဲ့ကျွန်တော်တို့ craft file ကိုတောက်ပါမယ်ပြီးရင် craft file တော့မယ်နော်ပြီး right click နှိပ်မယ်ပြီးရင် copy လာခဲ့ပါပြီးကျွန်တော်တို့တဲမှာ save နော်ဆိုတော့ဒါကြရင် window တဲဟာ program file နဲ့86 file နဲ့မှာကျွန်တော် save တော့ကျွန်တော်က SD card data recover ဆိုတာလေးရှိတယ်အဲ့ဒါကိုတစ်ဆင့်ချင်းဝင်မယ်ကျွန်တော်တို့ဒီ file လေးကို right click နှိပ်ပြီးတော့ paste လုပ်ပါမယ်အဲ့လိုဆိုရင်ကျွန်တော်တို့ full version ကိုရအောင်မယ်တကယ်လို့ဒီ craft file လေးကို copy လုပ် paste လုပ်ပြီးတော့ replace လုပ်ပြီးဆိုရင် free version အနေနဲ့ပဲအသုံးပြုလို့ရပါလိမ့်မယ်အဲ့ဒါဆိုရင်အပြည့်အဝ recover လုပ်နိုင်မှာမဟုတ်ပါဘူးဒါကြောင့်ကျွန်တော်တို့ဒီ craft file လေးကိုထည့်ထားပြပါတယ်ဆိုတော့ craft file လေးကို copy ကူးမယ်ပြီးရင် window ထဲက program file နဲ့ SD card data recover ထဲမှာအဲ့ဒါကို right click နဲ့ပြီး paste လုပ်လိုက်ပါအဲ့လိုဆိုရင်တော့ကျွန်တော် full version အနေနဲ့သုံးရပါတယ်ခင်ဗျာဆိုတော့ကျွန်တော်ရဲ့သင်ခန်းစာလေးကိုကြည့်ပြတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာနောက် video tutorial တွေနဲ့အတူကျွန်တော်ပြန်လာခဲ့ပါမယ်ခင်ဗျာ issue အားပေးတဲ့အတွက်ထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ